아래? 네, 도미나? 에라다라 오늘의 내부나 시간에 따라 나서라 위안해리고 가고 다시다 앞에 도구리 비비소 관다야 비키리다 비리 다시다 따라 나 에라 페야디야 탄가 가만나라 세 에리 페야고 디야고 탄가고 고고에세야 아타세야로 세크리야 페야 디야고 띵비라 욕거리 따라다고가 고로 띵비로 미야 အဲ့ကုဏရရဲ့အဟံဘန်းဒီဆိုတော့တပီတော်ဘာလဲဘန်းဒီအရှင်ဘုရားအဟံတပီတော်ဒီတပီတော်မှာတပီတော်မွန်ဒီတပီတော်တဝဲဒီတပီတော်ရခိုင်ဒီတပီတော်ပမာဒီတပီတော်အညာသားဒီတပီတော်ဖုံကြီးဒီတပီတော်ကုံမျိုးဒီဆက်ဆက်တိလကိုမင်းတို့ဘက်ကိုယူတာနော်ဆရာတော်ကပေးအောင်ဆရာတော်တိလပေးပါဆိုပေးရငါပေးရမရဘူးအကျွန်ုပ်ကများပေးတာရရင်ဒီဤရနောင်းအသူတို့တိလတွေအသိမိုးတော့ပေးလိုက်ချင်တာရစားဆိုရပါတယ်ဟမ်ဟမ်ဆိုတာမိမိလေကျွန်တော်ဒီအိုင်းကျွန်တော်ဒီကျမဒီဒါအဲ့ဒီတီလာကိုကိုယ့်ကိုယူရတာဖြစ်ချင်းညာကိုယ့်ဟာကိုယ်ပဲချိုးလို့ရတယ်ဆရာတော်ကနရင်ရိုက်ပြီးတော့ဗဇတ်တဲ့အတင်းအရက်တွေထက်လို့မီးတို့အဘတ်မသိဘူးဖြစ်မဖြစ်ကိုယ့်ကိုတောက်မှာကိုယ့်ကိုလိမ်မှာကိုယ့်ကိုခိုးမှာကိုယ့်ကိုတတ်မှာဒါဆရာတော်ရှိမှာတန်ခါကိုတတ်တည်ပြူတာတခုတော့ရှိတာပေါ့ဟိုဟိုဦးစင်ဟိုတကားဘုန်းကြီးနဲ့မိဖြူတို့သူတို့လင်မြန်းသူတို့ကြိုက်ကြတယ်လေငါနဲ့ဘာမှမဆိုင်ဘူးလေငါတရားသူကြီးလေသူတို့ဘယ်တော့မှရည်ရွယ်ကားပြောလိုက်ပြောမှလည်းမသိဘူးဟုတ်တယ်လားဟုတ်တယ်နော်ဟိုမော်မအစကြိုက်တယ်လားဟိုတကားဘုန်းကြီးကအရေးကြိုက်တယ်လားဒါလည်းကိုမသိဘူးလေဟိုတော့ကြည့်ရတော့မော်မကကြည့်ရတော့ဆက်စလူဘုရားကြိုက်တာအဲသူတို့ကြိုက်ပြီးမှဘုန်းဘုရားအဖေငါအဖေသူ့ဖေဒီငါတရားသူကြီးဆိုတော့အဲကြည့်ဒီဒီဇိုင်းကြည့်ဒီဘုန်းကြီးကတမားကြီးနဲ့နေတဲ့လူလေဟုတ်တယ်လားဘယ်ရောက်တော့မော်မအဲမရှိဘူးတမန်တော်ဘယ်တော့မှကြိုက်မှမသိဘူး။ဟိုကော်တော့မှကြီးစားစကားဖြစ်တာကြီးစားတာကြီးစားဖြစ်တာလား။ဟိုရေနောက်မှဖြစ်တာလား။ဘယ်မှငါမသိဘူး။ဒါဆိုငါရှိပြီးတော့မှငါတရားသူပြင်ညာငါရှိတယ်လက်မှတ်ထိုး။ငါ့ကိုတက်တင်ပြူတာ။ဘာလို့လဲ။ငါလက်မှတ်ထိုးပြီးလို့သူတို့ညားတာလား။သူတို့ညားပြီးငါလက်မှတ်ထိုးတာလား။ဟဲ့ငါတက်တင်ပြူတာ။အဲ့တော့ဘယ်တော့အဟံမန်းနေတိတရိဏသာဆိုငါ့ကိုတက်တင်ဆရာတော်ဘုရားကိုတက်တင်ထားတာ။ဆရာတော်ဘုရားတံမှာတိရတောင်းခံမယ်။တောင်းပြီးလို့ရတယ်။ရောဘူး။ကြရလားမရပါဘူးပေးလို့ရရင်တပီးတို့ငါးပါးမို့အများကြီးပေးလိုက်ချင်တာအဲ့လိုရမရပါဘူးဒါဖြင့်ဘုရားတရားတော်မှာတရားကွက်ကိုလုံမစိတ်ဉာဏ်ရကိုမဆိုးလို့လုံမရကြတယ်တွေ့လားဒါကတော့နေတစ်တပင်အောင်မှာဝါရင်အောင်မှာမရောက်နိုင်တော့လဲကွယ်စိတ်ဉာဏ်ရကိုမဆိုးလို့လုံမရကြပဲကွက်ကိုလုံမရအဲ့လားတစ်ပင်ငါတော့တောထားမလို့လေတောမရနဲ့တစ်ပင်ဘာမှတောလည်းမရှိတော့ဘူးအဲ့အညိုရောင်နေပြောင်းပြီးတော့တစ်တပင်အောင်မှာဝါရမင်ဟောကိုမရောက်နိုင်တော့လဲကွယ်စိတ်ငြိမ်ရဖို့မဆိုးလို့လုံမရရပဲကွက်ကိုလုံမရပါမနေ့ဒီတော့ဘုန်းကြီးရောက်ပြီပြောပါဗျာဘုန်းကြီးရောက်မှတရားရတာထိုင်မဟုတ်မှာဗျာအခုလေဒီဟောဒီမိဖြစ်ပါလဲဗျာတရားနဲ့မနိုင်ဘူးဗျာအဲ့တို့အဲ့လိုတစ်တပင်အောင်ကိုဝါရမင်ဟောကိုသွားကြမလို့စိတ်ငြိမ်ရဖို့မဆိုးလို့လုံမရရပဲကွက်ကိုရောက်တော့ပါနေရမယွင်းနဲ့ထီရဝရမ any time any place any person ဘသူရှိမှမဆိုးဘယ်နေရာမှမဆိုးဘယ်ချိန်မဆိုးလုံလို့ရတဲ့တရားဒီတရားကချင်းရည်လာမပင်းနဲ့ဘယ်လိုချင်းဘုန်းလေးတွေဒီကအခုအခုဒီကဖြူဖြူကလေဦးတန်းကဘုန်းက30ရှိသေးတာဘုန်းကငယ်ပါသေးတယ်သူက40ရရှိမနေကြိတ်တာလားမဟုတ်ပါဆိုင်ဘူးအင်းရဲဝင်ကားကြီး9မိနစ်ချက်ချင်းတန်းပြီးတော့3လေး8ပြောရရှာတယ်9မိနစ်တရားလေးမှလာအင်းရထက်ကစား9မိနစ်တို့အင်းရထက်တဲ့ဂုံတော်လေးပွားမြစ်တာလေးအရင်ပို့ပြီးတော့နှစ်အချင်းဖြစ်သွားတယ်အိတ်ခန်ဒီလေး7မိနစ်7မိနစ်အိတ်ခန်ဒီ before back 10 minutes after back 10 minutes တော့ဘူးဆက်တော့20မိနစ်ဆယ်ကမိနစ်200။အော်။တရားကမိနစ်20။ဆယ်ကမိနစ်200။အော်ပြီးတော့တနည်းတော့တွေ့ကြည့်ပြီလို့လည်းထုတ်ခဲ့တာ။အော်။ဘယ်ချဖို့ပုံပြူပမာပြူဒီလိုစုရတာလေ။ချိဝိုင်းတဲ့ဒီတိုင်းပဲကုသိုလ်လည်းတဲ့ပဲ။နဲ့နဲ့တော့အရှိရင်တန်တရားချိကတော့တနာတန်တရားကိုတော့မြတ်တနာကိုသေအောင်တောင်းတယ်မြင်မှုမြင်တယ်လည်းတို့ဂုံးရှိရစုတယ်။ကုသိုလ်ကိုမြအောင်စုကောင်းမှုကိုမြအောင်ကျင်းဒီစုရတာ။စုဆောင်ရတာလေမင်္ဂလာယူတော့မင်္ဂလာဆောင်တော့မယ်မိဖြူတို့လင်မယမင်္ဂလာဆောင်တော့မယ်စုရတယ်ဆောင်ရတယ်အိမ်လေးလည်းစုရကားလေးလည်းစုရတယ်လေကုသိုလ်လည်းစုရတာလေတမန်တော်ဘုရားဒါပါပဲအဲ့တော့ကိုဘသာကိုပဲဖြတ်လို့ရပါတယ်ကိုဘသာကိုပဲကျင့်ရအောင်ကိုကျင့်တရားကိုကျင့်သီလဒီနေ့ပြလိုက်တဲ့သီလကိုဓမ္မစရိရှာတော့ပြန်သွားပြီအရက်တော့တယ်ကျွန်တော်မသိပါဘူးကော့ကိုသိခိုးတယ်ကျွန်တော်မသိပါဘူးလိန်တယ်ကျွန်တော်မသိပါဘူးကုတ်ကိုပဲကော့ကိုပဲသိကိုမှသီလရှိမရှိတတာခိုးလာလိန်လာမူလာတောက်လာရန်လာဆိုတာကိုယ့်ကိုယ်ပဲဆုံးဖြတ်ဘယ်သူမှလာမဆုံးဖြတ်ဘူးငရေကြတော့လည်းကိုယ့်ကိုယ်ခံပါလိမ့်နတ်ပြီးတော့လည်းကိုယ့်ကိုယ်ပဲနိဗ္ဗာန်လည်းကိုယ့်ကိုယ်ပဲဘယ်သူမှ
မရှိဘူးနိဗ္ဗာန်အေကီတွေးပြီနိဗ္ဗာန်ကတကြောင်းကြီးပဲတယောက်တည်းသွားတယ်ဘယ်တော့ပဲဇနီးမယားကိုချစ်ချစ်ဘယ်တော့ပဲအမေကိုချစ်ချစ်ကိုယ်နှမ်းကိုကိုယ်လျှောက်ပါလေအဲ့ဒါထိရပါလားအဲ့ဒါသိလားသိလား no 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 အချားပါတာဒီမှာ genet heaven paradise ပြမဖို့အမြင်တူတူမြင်ပြီထိရပါလားအဲ့လိုမရှိဘူးနိဗ္ဗာန်ကိုဘုံတစ်ခုအတွက်မရှိဘူး no heaven sahara heaven ဆိုပြီးတော့ငရဲနဲ့နိဗ္ဗာန်ဆိုပြီးတော့ဒါနိဗ္ဗာန်ကို heaven no no nibbana nibbana is not heaven မဟုတ်ဆောင်းလို့မျိုးဒုတာရမှာအဲ့လိုလေးရှိအလွန်မဲကိုဘုံကြီးဖြစ်ခြင်းကြောင့်ဓမေစီရိယထေရဝါဒဘုံကြီးထေရဝါဒသာသနာဘုရားဝါဒဘုံကြီးတို့ဘုရားဝါဒငါငါတွေလုပ်နေတယ်ငါရဲ့ငါလေးတွေကောက်ပါတယ်လက်ပါတယ်လို့အဲ့လိုမပြောခြင်းစငါပန်းရောင်းနေလို့ငါပန်းလေးကသူများပန်းနဲ့တာပါတယ်လို့လည်းမပြောခြင်းဓမ္မကရိယာတစ်ပါးကသူတရားကောင်းပါလေ။နာကြပါ၊ချိန်ညာပါလို့အဲ့လိုမပြောချင်ဘူး။တော်တော်ပင်ကကောင်းနေလို့ကောင်းတာ။ကိုယ့်ကိုစဉ်းစားလိုက်။ဒီနေ့ညီမငယ်လေးတယောက်ကသမင်လှတယ်။သမင်ကဒူဦးနေလောက်တကောက်ကွေးလောက်ရောက်။သူခေါင်းလျှော်ကြီးကြော်ညာ။အဲဒီသမင်လှတဲ့ကောင်မလေးကြော်ညာတဲ့ခေါင်းလျှော်ကြီးကခေါင်းလျှော်ကြီးလေးနဲ့သူသမင်လှတာလား။သမင်လှတဲ့ကောင်မလေးကြော်ညာတဲ့ခေါင်းလျှော်ကြီးလား။ဒါပြန်ဒီကောင်းချော်ရေးသုံးလို့သမင်လှတာမဟုတ်ဘူးเนาะငကောကသမင်လေးလှပြီးတော့ရှင်တဲ့ဟိုတီရရှင်လူတဲ့ဘလို့ကြော်ညာမလဲဒီကောင်းချော်ရေးဒီကျမလို့သမင်ရေးရောက်ဘယ်ကဘလို့ဘလို့ကကြော်ညာမလို့စဉ်းစားကြည့်လေဘလို့ကြော်ညာမလို့ဟုတ်ဗျာအခုလေးဒီမှာဒီသင်္ကန်းဘဝလေးကိုလေဓမေစရိယကငကောကလှပြီးသားလေမှန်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 လေမှန်လားကိုကလိုက်အဲ့တော့ဓမေစရိယဒီသင်္ကန်းလေးကိုတီးပြီးတော့ဓမ္မရှင်ရောဒီသင်္ကန်းလေးဝင်လိုက်တော့ဒီသင်္ကန်းလေးကလေအလွန်တန်ခါနဲ့လိုက်ဖြစ်ပါလေ။ဟိုမိပြွေယောက်ျားသွားပြီးကွာဘဲဘဲမဲနဲ့အဝါနဲ့ဘဲလှ။ဟုတ်တယ်လေ။အဲ့လိုရှိသေးတယ်လေ။တဲ့တယ်ပြောရတာ။ဩနော်။ကုကလာလေးမှန်မှန်လား။ချီကြည့်သေးတယ်။ကြောညာလဲချွေးကြောညာတယ်။အသားမဲမဲသွားပြီးအဝါကြီးသွားလို့ကဂျက်ပေါ်ပြသွားမှာပေါ့။ဩ။ဟုတ်ပါ။အဲ့တော့ငကိုတုံးနေရခေါင်းလျှော်ကြီးကြောညာတယ်ဆိုတာကြော်ညာတဲ့ကော်မတီအောင်စပယ်လှပြီးသားချော်တော့စံကြေတာလေးကြော်ညာပြတယ်။ရှင်းရှင်းလေးမင်းသမီးချော်ပြီးသားကဒီမိတ်ကလေးကိုချော်ရတာချော်ပြီးသားမိမကမိတ်ကလေးပြတာ။ဟုတ်ပါဘူး။ချော်ရမှာမိမလေး။လွယ်လွယ်လေးပဲ။ပြရှင်းရှင်းလေး။တက်အဲ့လိုလေးစဉ်းစားလိုက်ရင်ဩလွယ်လွယ်လေးပဲ။ဟုတ်ပြီနော်။တရားကကောင်းပြီးသား။စွာသောတိရူရှင်တော်ဘုရားရဲ့တရားတော်တော်တဲ့အကြောင်းလေးကိုသတင်းစာလေးကရေးတယ်။တီးတဲ့ဘူးရှေရောဘုရားကြီးတော်လို့တရင်စာရေးရတာတရင်စာရေးလို့တီးလို့ရှေရောရေးတော်လာအာဒါပဲလေရှေရှေလေးပဲမင်းသမီးလေးတယောက်မင်းသားလေးတယောက်လှလို့သူ့အတွက်သူ့နဲ့ပုံလို့ပကြီးကားဆွဲတာပကြီးကားစဲရပုံကပကြီးကားဆွဲလို့လှတာလားလှလို့ပကြီးကားဆွဲတာဘုရားတရားအဲ့လိုဘူးတရားကောင်းပြီသားတရားကောင်းပြီသားကိုထူးထူးအဲစာပေလေးနဲ့ဖော်ပြတာပါဓမ္မကောင်းပြီသားကဲဆိုလိုက်ဘာနာဒီပါတာမာဒေနတပါရိထာမနေ့ကဟာလေးရလေးလားမနေ့ကဟာလေးရလေးလားဟာအစင်နဲ့ဝမ်ဟာမရတော့ဆိုအစင်နဲ့ဝမ်ကဲအဲ့ဒါပဲမောင်ကြီးမနေ့ကမှာလေဓမေသီဆရာတော်မပြန်သေးပဲနဲ့မနေ့ကပြေးတဲ့ခင်ဗျာမရတော့ရှိဘလို့ဟောမလို့သမီးတို့တွေမသားသမီးတို့တွေမမှန်နိုင်ပါဘူးဒီနေ့တရားဟောရင်လေအုံုံတဲ့ကမိမယ်တူတူမဟောတာပဲခေါင်းတယ်ဟုတ်လေဆွေမစင်နဲ့ဝမ်သမီးဖြစ်ခြင်းမယွမ်းမတူဆံမျိုးယရနာရတာစားသူကြီးသူနေရဤရှိပြအံ့ွယ်သာသနာသမီးစီခွက်ဘူးပဲဆိုတော့ချစ်ချစ်တမလေအခုလိုဆရာတော်ဘုရားရဲ့အဲတင်ပြီးတဲ့တင်္ဃာကိုမပြောက်ပြေအောင်ထိနေတာကိုကြည့်တယ်ပါလေ။ကြည့်တယ်ပါလေ။ဟာ။ဘုံမန်ကြီးကအဲ့တော့ယရဏတုံလေးရဲ့နောက်ဆုံးကာလလေးကိုဒါလေးပြန်ဆိုအောင်။ဘုံမန်ဤဝဘိမှန်ဘုံဆောင်ဂုံယောင်ကျက်တိဖုံမိုးဆွေလေးရဲ့
မြေ၌တည်ကုန်သောယန္နိဗုဒ္ဓံဤဝအခြင်းဘုံမစိုးရုပ်စိုးတကူကြီးမြတ်စတုမာရတာဝရိန္ဒသာသောနတ်တို့သည်၎င်းဘုံမစိုးနတ်လို့ခေါ်တယ်ဘုံမစိုးနတ်ကဘယ်ရလဲဆိုရင်တအဲ့ဒီစတုမာရကတာဝရိန္ဒတိရောက်ဘုံမစိုးနတ်အနလိခေတကူကုံယုံဘုံဆောင်ကုံဝဲပန်းဆိုင်ဆွဲတကဲ့သို့လွန်ခဲ့ဤဘကောင်းငယ်ရ၌ထိတံဤအာနန္ဒလွန်ဘုအုပ်စိုးတည်နေကြကုန်သောယန္တိဗုဒ္ဓံဤဝအခြင်းယာမအစအကဏိတံအစုံပေါင်းယုံများစွာနတ်မြမတို့သည်၎င်းစောအနလိခေကြတော့ယာမတို့သည်တံနေမရိပရနိမိတအဲ့ဒီကနေအကဏ္ဍဗြမပြတိအောင်ဒီယရဏသကုလနာနေကြယရဏသကုလနာလာနာနေကြဝေသာလိပြီမှာဘလူဝေးတွေအစာရိစာခေါင်းပါသွားမိုးတွေမရွာဘူးဒီကတော့ဒုဂုတိမိုးမရွာဘူးအဲ့မိုးမရွာတော့ကောက်စပားတွေကမရဘူးကောက်စပားတွေမရတော့လဲလို့တက်လဲလို့တက်လူတွေသိတဲရည်တွေမရတော့လမ်းမေးဖြစ်လိုက်တော့အဲ့မှာဘလူတွေကဝန်စားဘလူတွေဝန်စားတော့အဲ့ဒီမှာရင်ကောင်တွေရဖြစ်ပိုးတွေကြအဲချောကတွေရရောဂါပေးအစာရည်စာခေါင်းမတဲ့ဒုပိတ်ကန္တရကအနာရောဂါတွေဖြစ်လာတဲ့ရောကန္တရကဘလူမေးဖြစ်တဲ့အမနုဿာပေးယက္ခဘလူတွေအဲ့လိုဘေးကြီးသုံးပါးဖြစ်နေတဲ့အခါကျတော့မြတ်စွာဘုရားရာဇဂိုပြည်ဘက်မှာတရင်သုံးနေတယ်ဝိဒာရိယပုဂ္ဂိုလ်ရယပုရဏေကတ္တပဆိုတဲ့ပုဂ္ဂိုလ်ရှိတယ်မဂ္ဂရိဂောတလာရှိတယ်ဝိဒာရိမတ္တိဆရာကြီး6ဦးရှိတယ် the 6 pre buddhas တပါ6 pre buddha အကျိုးဘုရားကြီးဒါဆိုဘုရားမပွင့်ခင်ဘုရားကြီး6ဆိုအဲ့ဒီကပုရဏေကတ္တပဆိုတာရှိတယ်မဂ္ဂလိကောသလရှိတယ်အဲရှိတဲ့ပုဂ္ဂိုလ်ကနတ္တိဒိဋ္ဌံနတ္တိဣဒံဒါနဆိုတာမရှိဘူးသီလမရှိဘူးနတ္တိမာရနတ္တိပိဒံအမေဘေမရှိဘူးနတ္တိတုက္ကရဒုက္ကရနံကုသိုလ်ကောင်းအကကုသိုလ်ဆိုတာမရှိဘူးကမ္မနံဖလံဝိပါကောဘယ်ကံဘယ်ကုသိုလ်ကံဘယ်အကုသိုလ်ကံအကျိုးစီးပွားဆိုတာမရှိဘူးလို့နတ္တိတမနာပြမနာယံပုံနာသူတော်သူမြတ်တွေဆိုတာမရှိဘူးလို့ယူဆတဲ့ဥစ္စေရာနတ္တိသမားတွေအကရိယဝါဒအဲ့သုံးခုပဲရှိအကရိယဒိဋ္ဌနတ္တိကအာယတုကအကြောင်းတရားမရှိဘူးအာယတုကနတ္တိကဘာမှမရှိဘူးအကရိယကိုလုံးလည်းဘာမှမရဘလောက်လူအကျိုးမရှိဘူးဆိုတော့ဒီဟာတွေယူဆတယ်ဒီကသုံးခုမေတ္တာမိစ္ဆာတိတိအဲ့ဒါရှိရင်အဖယ်ကျတယ်အကရိယလည်းပြုစရာဘာမှပြုစရာမလိုဘူးအာယတုကအကြောင်းမရှိဘူးနတ္တိကဘာမှမရှိဘူးအမေလည်းမဖေးလည်းမဖြစ်ဘူးတွဲယူဆတဲ့ပုဂ္ဂိုလ်ဆရာအဲ့တော့အဲ့ဒီတတိဆရာကြီး6ဦးပြင့်ပြီးတော့တခုခုရွတ်ဖတ်ခံရရင်ကောင်းမလားမသိဘူးဟာသူတို့ကိုယ်တိုင်ကအာယတုကဒိဋ္ဌိအကြောင်းတရားမရှိဘူးအာဂရိယရေဒီဘာမှပြုစရာမလိုဘူး။နတ်ရိယရေဒီဘာမှမရှိဘူးစားရတာဗျာခမရတို့ကလည်း။အမောလီကသူတို့လည်းမင်းဆရာကြီးဖခင်ပဲဘုရားဆိုတယ်။ဟာအဲ့ဒီပူရဏကတ္တပကဘာတိလို့လဲ။ပူရဏကတ္တပဆိုတဲ့နာမည်ပူရဏဆိုတာပြည့်တာပေါင်းပြည့်။အဲ့ဒီဂျုံလေးကိုမွေးတဲ့အခါမှာ99ယောက်ပြီးသူ့မွေးတော့တရားပေါင်းရာပြည့်။တရားပြည့်တော့သူ့ကိုပူရဏပြည့်တယ်။ဆုံးချက်တော့တရားဘဝအတွက်အဲ့ဒါနဲ့တတိလို့တဲ့ပုဂ္ဂိုလ်ကဒီကောင်ကကွာမင်္ဂလာရှိတယ်သူ့အိမ်မှာကျွန်းနေရာပြည့်တယ်ပေါ့ကွာမင်းတို့ဘောလုံးပွဲတွေမှာဆိုရင်ဘိုးတရားပြည့်သွားလို့အဲပွဲတရားပြည့်လို့တက်တော်တရားပြည့်လို့အဲဒီနေ့ရင်နောင်းမျိုးကြီးရဲ့မြို့တီတာနှစ်တရားပြည့်လို့ဒါမျိုးတွေသိလို့ကြတယ်တွားလဲတရားပြည့်ဆိုတော့အဲ့ဒီကျွန်းလေးကိုတခင်လို့တဲ့ပုဂ္ဂိုလ်ကဘာမှမခိုင်းတော့ဘူးအဝတ်စားကောင်းကောင်းလေးဝတ်စားပြီးတော့အဲဒီငွေလေးပါလေးနဲ့ချက်တော့တတိတော့မဟုတ်ဘူးပေါ့ဒီကျွန်းလေးကိုဒီတိုင်းထားတယ်တွားအလုပ်ကံမရှိဘူးဒါအလုပ်ကံမရှိဘူးအလုံးအမီတော့ဟိုရောင်ရောင်ဒီရောင်လျှောက်သွားတာပေါ့လူက gap ဖြစ်နေတာဟာအဲ့ဒါလျှောက်သွားရင်သွားရင်လည်းအဝတ်စားကလည်းကောင်းကောင်းလေးဆိုတော့ရက်တော့ချင်တဲ့ကောင်လေးထရေတော့ချင်တဲ့ကောင်လေးကအဲ့ဒီကောင်ရိုက်ရပြီးတော့အဝတ်စားလေးအခုလှုပ်ပြီးတော့ထရေတော့လိုက်ကိုရောလုံးဖြစ်တယ်ကိုရောလုံးဖြစ်သွားတယ်ဆိုတော့သခင်ရှိမပြောင်းရဲဘူးချစ်ရကြုံတဲ့သခင်ဆိုတော့တတ်တာဗျမပြောင်းရဲတော့ရောက်ချင်ရောက်သွားဆိုသွားရင်တော့ပြတ်တယ်ရောက်ထင်းခုတ်တဲ့လူကြီးခီးသွားတယ်ဟာဟုတ်ကဲ့တန်းလန်းတန်းလန်းတန်းလန်းနဲ့တန်းလန်းအဝယ်စားမပါတာပြောတာနော်။ကျန်တယ်မှာဘာခိုင်တာလည်းမသိပါအဲ့ဒါပြောတာသူတက်တယ်မှာတစ်ခုဒုတ်လေးတော့ခိုင်တာမှာပေါ့။အဲ့ဒါဘဲနေကွာဒီလူပြိဖို့ကွာဘဲတော့ကိုသွားတီသွားနေဘာလဲ။ဒါယဟန်တာလားမသိဘူး။အဝယ်စားလည်းမရှိဘူး။တက်တယ်မှာတောင်းဝင်းတစ်ချောင်းမပါ။ခဏလည်းမရှိဘူး။အင်းလည်းပါဘူး။အဲ့ဒါဖိုက်စားတော့မောလို့ထိုင်းနေ။အဲ့ဒါထမင်းလေးတွေခင်းလေးထမင်းရည်လေးတွေမောမလေးမောမလေးထ
မင်းရည်တွေသွားပြီးချက်သွားစားတော့ဘိုက်ကတော့စားနေပြီနေရာတော့မစားဘူးအခုနေစားလိုက်လို့ရှိရင်တခုဖြစ်သွားလိမ့်မယ်စားလိုက်လို့ရှိရင်ဒီကောင်လေးကငါ့ကိုကြည့်ညူမှာမဟုတ်ဘူးအသာလေးဟန်ဆောင်မှာဆန်ဆောင်တော့အော်ဂျိုင်းနေနေမလို့မစားတာဖက်နဲ့ခွေးလိုဝက်လိုချပေးလိုက်ခါပြပါစက်ကကုံစားဟောဗျာဇုံးမလို့ခင်းမလို့တပိတ်မလို့ခိလိုက်တာခင်းလိုက်တာနေကန္တာနေမရှိဘူးကန္တာအနောက်ဘက်တန်ရောစင်မရှိဘူး clear very clean တန်ရှာရကြည့်ဘူးဇာလည်းမရှိဘူးမိကလည်းမလေးရေလည်းမချုပ်သွားလည်းမတိုင်ဘူးဟာဒါဟုတ်ပဲဒါမှအရဟံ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 ကိဒါရဟကိဒါမရှိတာဒါမျိုးပဲဆိုတော့အာဖရားလို့ကိုယ်ဝင်လိုက်အာ तू ကောက်ကိုနာပေါက်တယ်ပြောတော့တာသူပဇာရီလေပေါ်တော့နောက်တစ်ပါးအဲ့ဒါနဲ့ဘုရားပြည့်နေတာနောက်တစ်နောက်တစ်ယောက်ကျတော့မက်ခလိခောသာလာခောဆိုတဲ့နွားသာလာဆိုတာယုံချမ်းနွားချမ်းနဲ့မှမလို့ခောသာလာလို့ခေါ်တယ်ခောရှာလာခောသာလာဂုံသာလာလို့ခေါ်တယ်တို့တို့နာမှာ16မှာတို့တောင်းကလာမှာဂုံသာလာကနွားတွေဘေးမဲ့ပြီးတဲ့ချမ်းအဲ့ဒီချမ်းနဲ့မွေးတယ်ခောသာလာခောကနွားသာလာချမ်းဆရက်နွားစီနွားတွေထားတယ်မဆက်မှာမွေးလို့အဲ့ဒါထောပါဝေးထမ်းပြီးတော့အဲတရှင်းလေးတည်းအေးနေဆိုလုံနေအဲလုံနေတရှင်းလေးတည်းနေဘောအောင်နေချမ်းတိုင်းရမ်းတာပဲလုံလာတာပေါ့လုံလာဟဲ့ဟာအဘွားထောပါကိုဂိယူဆိုင်ထောပါနည်းနည်းစောင့်ဝိုင်းရင်မင်းပခုံးပေါ်ကြပြီးချော်လဲသွားလိမ့်မယ်ဂိယူဆိုင်စပရစ်ဘီကဲဖူဂိယူဆိုင်ပါဆိုတော့မင်းဂိယူမဆိုင်မဆိုင်တဲ့မဆိုင်ကိုထောပါတည်းစီလို့နဲ့ချော်သွားတာထောပါကပေါင်မဆီကြတော့ချော်လဲမယ်လို့တော့မာခလိမာဆိုတာ don't slip ပြောတာချော်မလဲနေတယ်ပါလိလို့မာဆိုတာ dog clip ဆိုစစ်ချော်မလဲနေတယ်ဒါပေမဲ့ slip ဖြစ်လိမ့်မယ်ချော်မလဲနေတယ်ပြောရင်လည်းချော်လဲတော့လန်ကုတ်တီလေးကိုခုနကတော့ထူတီလေးအဲ့နှက်ဆွဲဆွဲတော့ငကိုရဲကလားပတ်ဖို့စားတာဒီပတ်ဝတ်ထားတာမို့လေပတ်ထားတာဆွဲတော့ကျွတ်သွားတော့ထောက်ပါဦးရဲကွတ်ဆိုကြကွဲအစိုးရလည်းတခင်တယ်အဲ့ဒီကောင်ထွက်ပြေးသွားတယ်တိတ်မှကြောက်တော့ထွက်ပြေးသွားတာခုနကပူရဏလည်းသူလည်းကိုတုံးလုံးအဲကျွန်တော်မှကိုတုံးလုံးနဲ့ရောက်ရှိပါတယ်မဂ္ဂလိကောသလားပုရဏကသဘာအဲ့ဒီလူတွေဆိုတော့ဒီပုဂ္ဂိုလ်တွေပြင့်လို့တိတ်ကြောင်မထုတ်လို့ဘူးထင်တယ်ဘောရလောကေသမုပ္ပန္နဟိတယသဗ္ဗဗာဏိတံဘုရားရှင်ပွင့်နေပြီလောကတူဒေဝမရုသနာညလူမသတ္တဝါတွေဟိတယစီးပွားလုံးကဒုက္ခချမ်းသာခြင်းကအထာယအကျိုးကသမုပ္ပန္နပွင့်နေပြီထလျှောက်တော့ဝိတာလီရဲ့ပင်လေးကဘုရားမကိုးဝယ်သေးဘူးချိုက်သွားတယ်ခေါလို့လေဂေါရမသွားလေးရဲ့နေရာတော့ပြဿနာမရှိဘူးညာမင်းနေလေကြီးယူတယ်နတ်ဒီနတ်မြတ်တော်ကောင်းနေလာတယ်အဲ့ဒါဆိုရင်ဂေါရမောပြန်ဘာမှလဲဆိုတော့ကရဏုကဘယ်မှာတရင်တော့ဆိုတော့ရာဇယူရာယူနဲ့ဝေသာရီကမတည့်ဘူးလေရှင်းမလေးပေါ်လာဆိုတော့ဖြစ်ပါမလားဟိုတန်တမန်ပဲတန်ဆိုတော့မတက်တော့ပါအဲ့နဲ့အမှတ်နဲ့ပြောလိုက်လက်ဆောင်ပါလိုက်ရာဇယူရောက်ပြောဒွန်ရစိုးမင်းတက္ကမင်းတို့ရှိပါသလားခင်ဗျာဟေ့လူလဲကွာကျွန်တော်တို့ဟောဝေသာရီတိတ်ဝင်တားရစွာတဲ့ဆက်ပြတ်သွားကြတော့အမတ်ရောပြန်ရပါစို့ဗျာဟာဘယ်နဲ့ပြန်ရမလဲတွေ့လားဟာခမရစက်ပေါ်ချုံတက်ခါမှာဟာကိုတိုင်မီရဲ့တွေ့လို့ကျွန်တော်ဘယင်ကယုံကြည်စိတ်ချလို့တောင်းလာပေးလိုက်တာလက်ဆောင်ပါနာပေးလိုက်ရအောင်သွားမယ်ဟာခမရသူကကျွန်တော်ဝေသာရင်းနဲ့ရာယူနဲ့နှစ်ပြီပြီးရင်မီးတွေပွားလို့ကိုအောင်ပြောမယ်ဗျာအမိုက်လွန့်တယ်လေလိုက်လို့အမိုက်လွန့်တော့မှစုပ်ပုံပြီးမီးရှို့တဲ့နိုင်ငံကြီးဗျာမဖြစ်နိုင်ဘူးတင်နေဟိုပါပါခင်ဗျာတော်ရစိုးမင်းတက္ကမင်းတို့ရှိရပါလားခင်ဗျာလာပြန်ပြီလားဘုံဘူးအောက်မှာတန်းဟေးဘယ်ရလဲဟောဝေသာဓာရီဝေသာလီဆိုတာကမှချက်တေရောညောပါလားခင်ဗျာဝေသာလီဆိုတော့ကျွန်တော်တန်နေပါခင်ဗျာတန်နေပါခင်ဗျာတန်တမန်နေဟာဘုံဘူးတန်ပြောပါလားဟာတန်ဆိုရင်တော့ဘေးရဟေးယန္တနာမိတ်တန်လားကွာမိတ်တန်ပါလေမိတ်တန်မှာမိတ်ဆွေတန်မိတ်တန်ဆိုရင်တက္ကပွင့်မယ်ကြည့်တော့အဲ့တော့တဝန်လာဆက်ဘိမတရာမင်းကြီးရှိဦးမလာပါဗျာတောင်ငါလုံးကကိုရာဇပြည့်ရမလို့ဒါချော့တူဆိုရင်အဲဒါယူပြည့်ရာဇယူပြည့်ရှင်ဘယ်မှမတာလဲဟောတိုင်းမြေကိုရာဇယူကနေလို့ထင်ရှားသည်ဘယင်မိတ္တရာကြီးဗျာဟဲ့ဘုံမှုလားမမပါဗျာဟဲ့တကယ်မှုမြတ်ပါလေမလာပါဗျာဟောမပြောရဘူးဒီဟိုဝေသာလီကဘာကွာဘေးနားမှတ်တယ်ဟဲ့ကောဘယ်နဲ့ဝေသာလီစကောဒီနန်းနဲ့ဝေသာလီစကောတော့တေရောချင်လို့ဟောအမပြန်ကွာနားမရှိပြန်ပြီးကျွန်တော်တင်လားမလာပါဗျာဟိုဟိုနှကောင်းလေးလာယူဒီမမလာပါဗျာတန်တမန်နေပါဗျာဆိုတော့ဘေးမသားရမင်းကဩတန်ကဲတန်တမန်ရှိတန်မသက်ကောင်းနေတာ
ကျွန်တော်တရားမရှိရောက်လာမောင်မင်းမြမောင်ဗျာကျွန်တော်မျိုးတို့ဝိသာလီကအဲမာနမင်းကြီးရဲ့နေလွတ်လိုက်တဲ့တန်တမမြတ်ပါဗျာကဲရှော့ဆန်းပါမောင်မင်းမောင်ဗျာကျွန်တော်တို့ဝိသာလီမှာမိုးခေါင်တာနှစ်ကြာခဲ့ပါပြီဗျာနှစ်ကြာတာဖြစ်ချင်းကြောင့်ကောက်ပသိနေမှလည်းမဖြစ်အခုဘလူးတွေကလည်းဝင်စားယောဂါတွေလည်းပွားလို့အဲ့ဒါကျွန်တော်မျိုးကြီးတို့လက်တွေတင်လို့လည်းမရဘိုးတော်လည်းမရပွားတော်လည်းမရနဲ့ယက်စွာဖေးအရှင်မင်းကြီးကိုယ်ွယ်သောဂေါရမရှင်တို့ဖေးအားဝိသာလီတို့ပြင်ပါတယ်ဗျာဘိုးတော်ကဘယင်ရတဲ့နေတဲ့ကစီနေတယ်အဲ့တော့ငါတို့ငါဖေးအားခပိုင်တာမဟုတ်ဘူးလူတို့ကောက်တတ်ရှာပြီလက်ဆောင်တော့ယူထားလိုက်တဲ့လုပ်ကောနော်ဘယင်နေဘယင်နေအဲ့လိုမျိုးအဲ့လိုလုံးတက်တယ်အဲ့ဒါနဲ့ယက်စွာဖေးအားသွားရှာယက်စွာဖေးအားစိတ်နေလိုက်တယ်ညင်ရင်လေးနေလိုက်တယ်အဲ့ဘယ်မှတရမင်းပြီလားရှင်မရှင်မဟိုဝိသာလီရအမတ်တွေရနာဝေသာလီရဲ့မတေအရှင်မြတ်ဝေသာလီကိုပြင်တာကိုလက်ခံလိုက်တာအိမ်လက်ခံလိုက်တယ်လို့ဟောတယ်မြတ်စွာဘုရားဆိုတာ The Buddha is the fault of I don't do it ဘုရမဘုစတုသင်္ချေတသိက္ခာအထမပုရုဇဉ်တွေညင်ရတွေ့အောင်လုပ်မှာနောက်တစုဘုရားရဲ့လို့ဘုရားလာပြမှာတော့တတဝလာပြမှာတတဝမြတ်ဓမ္မမြတ်စီတိုက်ကျွေးရဲ့ရင်လူဘုံနှဘုံမြမ20မလေးဘေးမြမပြည်လဲသွားမယ်တော့ရှော့ဘေးကွာဝေသာလီရန်နုံနုံတို့သွားမှာလေအဲ့တော့ဖယားရှင်ကတတဝအားလုံးတွေလေဖယားရှင်ဖွင့်လာတာဘုရောလောကေသမုပ္ပန်တော်တပ်ပပါဏိနံအလုံးစုံများစွာတတဝတွေကျုပ်မှာဝေသာလီကြမှာကွက်ပြီးတော့ဘယင်နဲ့မတည့်တာနဲ့မသွားရဘူးလို့မရှိဘူးအဲ့တော့ဘုန်းကြီးတော်ကလာကိုယ်ဝယ်ပြီဆိုရင်ဘယ်နိုင်ငံရေးနဲ့မသိလို့ဘယ်စစ်ဘုံနဲ့မသိလို့ဘယ်ပါလဲလို့မရှိစရာဘာရှိဟုတ်ဗျာတမင်စရိယအဲ့ဒီပါရီရပြင်းနေဆက်တဲ့သွားဆွဆိုင်အဲ့ဒီပါရီလူကြီးမကျေနပ်ခြင်းမှားလိုက်တာဖုံးကြီးပဲလေဘသူပြင်းနေလိုက်ရမှာပေါ့ပြင်းနေကွယ်ဘုရားဘာသာဝင်တွေဖြစ်ပြီးတော့လေအမလေးဘောကလည်းဆက်ဆက်တဲ့ဖုံးကြီးလားလာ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 ကနော်အဲ့ဒါပဲထားထားပဲဥပါရဏီတရားလေးလည်းမနာဘူးပြောတာဘုရားဘာသာတဲ့တော်မဟုတ်လေတော်တယ်လေစွန်းလို့ဗျာတဲ့ပါတီတရားကခေါင်းဆောင်ကတော်တယ်လေကျုပ်ချစ်ချင်မှချစ်မှာပေါ့ကြိုက်ချင်မှကြိုက် This is my right ကိုခွင့်ရည်လေဘယ်နဲ့ကတည်းဆိုကြီးကြိုက်ခိုင်းရတာတော့ကိုကြိုက်ချင်မှကြိုက်မှာပေါ့ဟာမိတီမင်းသားတယောက်ချောတယ်ငါမကြိုက်ဘူးကွာအဲ့ဒီမင်းသမီးချောတယ်ငါမကြိုက်ဘူးကွာငါသူ့မကြည့်မရဘူးကွာတမခွင့်ရည်လေဘယ်နဲ့အကောင်ရှိမြခွင့်ရည်အကောင်ပိတ်ပြောတော့ဒီမိုကရေစီတဲ့ပြောတော့ဒီမိုကရေစီတဲ့ဟာမင်းအကောင်အကောင်အကောင်လုံးချစ်ကိုချစ်အကောင်အဲ့ဒါဆိုရင်တပါတီပြန်ဖြစ်သွားမှာပေါ့ညစွာဘုရားတော်မှာဇေယသမာနဆွဆွဲလို့ဒီဒီလိုနဲ့မကြိုက်ဘူးလေဖခင်သုံးလောက်ကထွက်တာတပ်ပြင်းညစွာဘုရားတော်တက်လောကလုံးမှာအကုန်မကြိုက်ပါတမန်လူသားတယောက်ပါတီကောင်းဆောင်တယောက်ပုရိသတယောက်ကိုအကုန်ကြိုက် No မမှန်တာပြောတာမမဘယ်ပါတီမှမထိခင်မမှန်တာတရားတွေနာနေပြီတရားမရှိတာကိုပြောတာဟုတ်တယ်နော်တရားမရှိတရားမရှိဒါတော့ဘုရားဘာသာတရားနာပြီးတော့ဟင်အကုန်ကြိုက်ချင်မှကြိုက်မှာဟာဒီလောက်တော်တဲ့ဒကမကြီးဒီလောက်တော်တဲ့ကောင်းဒကာကြီးမင်းမတော်ငါမကြိုက်ဝသားကောင်းနဲ့ငါမကြိုက်ဘူးကွာကဲပါတို့ဒီကောင်းနဲ့လေမချုပ်မကြိုက်ဘူးလေမကြိုက်ရမကားမယ်ခမလေးငါတို့မှာဒေါ်ရင်းမြင့်တို့မှာကော့ကော့ဆမွေးဘာကွန်သွားတော့လေဒေါ်ရင်းကြီးတဲ့ငါတမပါတဲ့ကမဒေါ်ရင်းစားတယ်မှာဟိုနေနဲ့ဟိုတယ်ခန်းနဲ့ခါဒေါ်လာငါအော်ပန်းငါတော့တန်ရဲခံရတယ်လေအေးရောဒေါ်ရင်းဒေါ်ရင်းလွတ်ပြလေဒေါ်ရင်းကဘတ်နေရလို့ရှိတာအခန်းထဲမှာငါတော့တန်ရဲခံတယ်ခန်းထဲမှာနန်းနေတယ်လေအေးရောဟောဒူးကြိုက်တယ်နဲ့ဘိုးလေးမကြိုက်ဘူးလေဆက်ဂျာမနီယူသွားရင်ဒေါ်ရင်းပါသွားတခါတည်းဒိန်မွားမတက်နဲ့တော့သွားကောင်းနဲ့မချိုက်ဘူးလေဝတ်သားအမဲသားကောင်းနဲ့ငါမချိုက်ဘူးတော်တိုင်းမချစ်နိုင်ဘူးလေတော်တိုင်းချစ်ရမှာလားဟုတ်ဗျာချိုးတိုင်းချစ်ရတော့မှာလားအဲ့ဒါဆိုကိုယ်မျက်မျက်တက်တက်စဉ်းစားပါဘုရားဘာသာရေးတွေလုပ်နေပြီးတော့ဆက်မျက်စောမြန်ကြီးဘုရားမြတ်ရာဇဂျိုပြည့်ရှင်ဘုရားမြတ်အရှင်မရတဲ့ဝေသာလီကလက်ခံလိုက်တယ်လေဟိုမှာဒုက္ခရောက်နေတာမင်းကြီးတဲ့လက်ခံလိုက်တယ်ဆိုတာကဒီလက်ဆောင်ပန်းနာတွေနဲ့ဝေသာလီရဲ့အမတ်တွေတထီးတွေဒါပြင့်လို့လက်ခံတယ်မဟုတ်ဘူးအဲ့ဒီမှာယရဏတုတ်တန်ကြီးဟောမယ်အာနဇက်ဗျာစัจ java လာဂရေတဲ့ငုံတီမဲ့ကြောက်သွားမဲ့အာနဇက်ဖြစ်တဲ့ရတနာတုတ်တန်ကြီးကိုခေါ်မဲ့8000လောက်တရက်ကို8000လောက်9ရက်တီတီ8000တီမဆက်သေး9သိန်းကျော်သောပုဂ္ဂိုလ်တွေစစ်တမ်းဝင်မဲ့တရက်တည်းကို8000လောက်တရားအရိယာဖြစ်မဲ့9ရက်ဆိုတော့ပန့်ရှင်8000နဲ့မဲ့8950ကျော်သွားပြီနော်တနေ့8000ပဲ4000ခဏပဲ8000 4000 8000 8950ဆိုတော့9သိန်းနဲ့6000ဖြစ်တယ်ဟော4028ပေါင်းတော့ပါလားဟာ9သိန်း8000ကျော်ဟာတနေ့ဒီ900လေးတွေမှာ9သိန်းနဲ့8000ကျော်အရိယာတွေဖြစ်မယ်အဲ့ဒါကိုမြင်တယ်ဒီရဏတော်ကြီးကကတ်လုံးကြောင်တီးဟောစัจ java လာဂရေတသိန်းကိုအာနာခိတ္တိပြန့်စေသတိဆိုတာဖြစ်မှာဆိုလို့ဟောရာဇကြီးမှာဟောတာမဟုတ်ဝေသာလီမှာဟောမှာဒါပဲအဲ့ဒါဓမ္မဆိုတာဒါပါပဲတို့လေအဲ့ဒါအဲ့နှလုံးသားနဲ့တွင်းပြီးတော့ဒီရောက်လာပါတယ်
မဟောခြင်းနဲ့နေကြရင်မင်းတိမ်မုံတစ်ထောင်ပဲလာလှူလို့လက်ချက်မလိုက်ခဲ့ရတော့ကိုမလာခြင်းတော့ဆိုရင်လာပြီဆိုတော့လေငညီနဲ့မဲ့နန်းနာချီးနဲ့မဲ့နန်းနာတင်းနဲ့မဲ့နန်းဟောပါမနေ့ကတော့နည်းနည်းနိုင်ဘက်တော့ကျန်တော့မနေ့ကအပေါ်တော့ကမရတော့ထိုင်လို့မရတော့ဒီစိုက်ရည်နဲ့တော့ချိုးလိုက်တာလေအာမင်းတို့မသိဘူးမဟုတ်အချောချတာတင်းခံမရတော့ကြားတော့မရမြေကြီးပုတ်ပုတ်ချောင်းတင်းခံကြီးမရတော့ဘူးနဲ့ညတညာလုံးမနေ့လေးနိုင်တော့မှချိန်လို့အိပ်ပေါ်တညာလုံးဖျားတယ်ဒီညတရားလေးဟောနိုင်ပါရဲ့လေးနိုင်တော့ကျမချွေးထွက်ပြီးအိပ်ပျော်သွားပြီးတော့ဒီအချိုးလေးချိန်နဲ့ကောက်ပါနော်စောင့်သိမစားနိုင်လေဒါပေမဲ့ဓမ္မအတွက်နဲ့ရောက်လာတာဖြစ်ခြင်းများပါအကေးများဒီပလင်ပေါ်မှာဟောရင်းနဲ့တည်သွားရင်ဘာမှအကြောင်းမကြမ်းဘူးခါလာချာဘူးစေတနာရှင်နိုင်စေတနာရှင်ပါလေစေတနာရှင်နိုင်ဘူးဒီတော့တခါတည်းအဲ့ဒါကိုရတဲ့ဓမ္မပူဇာတဲ့သူသိညိုပေးလိမ့်မယ်နော်ဘာဖြစ်ဘာဖြစ်ဘာလဲစောင်းရည်ဆရာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအဲ့ဘုရားရှင်ကိုရောမြတ်ကရှောင်းနန်းနဲ့ဘောကကြီးတိရှောင်းလုံးကတကယ်ကိုအတုမရှိမင်းကြီးရဲ့ဟိုမှာ9သိန်းနဲ့8000ကျော်ကအားလေးရှင်တော်ကတောထပံဒီမဲ့အဲ့ဒီလူရဲ့အကုန်လုံးဘလူးဝေးအနေကင်းမဲ့ဝိနည်းရရတနာတုတ်ကြီးဟောမလို့ငါပဲချွတ်မှာဒီလိုဆိုရင်တပိတော့လမ်းခီးပြင်ပေးပြရစီခင်ဗျာအဲ့ဒီမှာဟောက်ရေထဲကိုဆင်းဒီ level လောက်ကိုလေအဲ့ဒီငါးယူစနာလောက်ရှိမှာမန္တတေဆောက်လေးနှစင်းကိုပြင်းအဲ့ဒါကိုဟောခဲ့ပြီးသားပါလေးနှစင်းမြတ်စွာဘုရားထားမြတ်စွာဘုရားအတွက်ထီးပြီးတော့တက်လက်လေးပေါ်မှာတန်ငါး900တက်ထီးပြီးတော့တက်လက်ဟာအဲ့လိုတခါတခါတမန်တရင်ခင်တမန်နဲ့တမန်တလန်ဆိုတာညီအောင်လို့တဲရီညောင်းလို့ဟာပန်းလို့တခါဒူကောင်ဒူးစိအောင်ဟုတ်အဲ့လိုကျိုးဟောကဝေသာလီအကြောင်းကြားဝေသာလီရဲ့ဟိမသာရမင်းကဘယ်လိုလုပ်လဲကွာထီယူတက်လက်လေးလက်ကွာအဲသူကဖုံကြီးတစ်ပါးကိုရမ်းလာရမ်းတစ်ပါးတစ်ပါးကိုတက်လက်နှစ်လက်ကွာအဲကြောင်းဒါနှစ်ဆချပြတ်ဟိမသာရမင်းကြီးကပန်းလေးကိုဒူးအောင်လဲမင်းအောင်ဖယားရှင်ရဲ့ခေါင်းရင်စိုးအောင်နှစ်ဆချပြတ်ဖျားရှင်နင်းလိုက်တကယ်တော့ဖျားရှင်ကမြုပ်မသွားဘူးပန်းလေးပေါ်ဖျားဘယ်ထိမလဲတကယ်တမ်းဒူးပေါင်းလို့ဆိုတော့ဖျားရှင်ရင်စိုးတော့ရောက်ဖို့ပြတယ်နော်ပြစ်ဆဝင်တာအစင်းကားမျိုးနဲ့မှုကြိုင်နေပါနေလို့အဲ့လိုလဲအဲ့ဒါလေးပြီးလဲပြီးရောမြတ်စွာဘုရားလဲဝေသာလီဘက်ကိုလဲလှေလဲဆက်လိုက်ပေါ်မှုကြီးချိုင်ပေါက်ကရဝတ်တာမဟုတ်ကြာမန်းကြာတော့မှပြောတယ်ကြာမန်းအလေးလိုစိုးရင်တဲ့သူမှစိုးတယ်အဲ့ဒါဘိုးတွေရတာဟိုဒီမိတ်တွေစဉ်းစားတယ်ဗျစဉ်းစားအိမ်ကြီးကလကွားမှမလုံးချုံဖြစ်နေတယ်ပတ်စံလည်းမရှိအဲသူတို့ကြီးဘာဖြစ်ခုအဲ့ဒီအလောင်းကောင်တွေပဲဖြစ်တော့အလောင်းကောင်ကိုရေးတယ်မျောတန်းပြီးတော့နပန်းတွေခါချချစ်မြတ်နဲ့တွေပြောတရားမင်းလည်းကဝိုက်ကူရင်ဝေသားလေးကပွင့်ကတော့ရေနောင်းတူလို့ငကြီးနဲ့တွေပြောပြီးဓမ္မရင်နဲ့တွေပွေးပါစေတည်းပွေးချင်ဟာညစွာမြတ်စွာဘုရားကြွတယ်တဘိုးကြီးနဲ့တွေအုံရောက်တယ်ဘလို့တွေလည်းပြေးပြီပြေးပြီအဲ့တော့ယရနာတုတ်ကိုဟောဟောယရနာတုတ်မြတ်စွာဘုရားကခொနည်းခொနည်းဟောပါတယ်ရှင်အနန္ဒာကိုအရင်ဦးဆုံးသစ္စာပြုခဲ့တယ်ပဏိဒန္တရောပဋ္ဌာယတ္တကရတ္တဒါသပါရမီယောမြတ်စွာဘုရားဒီမင်္ဂလာမြတ်စွာဘုရားရဲ့ခြေတော်ရင်မှာဝစ်စင်းပြီးတော့ဘုရားဆိုတောင်းဒီမှာစ၍ဆယ်ပါးသောပါရမီဆယ်ပါးသောဥပပါရမီဆယ်ပါးသောပရမတ္ထပါရမီပြိမဝတ္ထုတွေလူရာဒါနပါရမီကိုယ်ရည်လက်တွေလူမဲဒါနဥပပါရမီအသက်ကိုလူမဲဒါနပရမတ္ထပါရမီပေါ်မှာလေဝတ္တရမေးစတော်မှာစီမီတော်လူလိုက်တယ်ဒါနပါရမီဒီမှာမျက်လုံးကိုလေခန္ဒီဝါရဒီမှာယသိတယ်မှာလေခန္ဓာကိုယ်ကြီးဖြတ်တည်းလေးမှမတော့မဆုံးပါဘူးတတ္တပန္နိယဆံမှာမိဘုံလေးကိုခုံဆင်းလိုက်တယ်ရှင်ဝင်လေးအဲ့လိုဒါနပါရမီဥပပရမတ္ထ30ပြီးတော့မှပင်စမပရိစ္ဆာကြီးဆွန်ရင်းကြီး၅ပါးပြည်စည်းဥစ္စာကိုဆွန့်တယ်တာသမီကိုဆွန့်တယ်ဇနီးကိုဆွန့်တယ်ကိုယ်လက်ကိုဆွန့်တယ်အသက်ကိုဆွန့်တယ်၅မျိုးအဲ့ဒါလေအယုံပြရတယ်ကိုမင်းတို့ငါပိတ်ရတယ်ဆိုတာအဲ့ဒါအယုံပြတယ်ဟောမြတ်စွာဘုရားရဲ့ဒါနဥပပါရမီဒါနပရမတ္ထပါရမီဆိုရဲပါရမီရဲ့ဥပပါရမီရဲ့ပရမတ္ထပါရမီရဲ့ပါရမီ3တိတ်တမတင်တာပါရမီရောပါရမီ30လို့လည်းကောင်းအယုံပြတယ်ပိစ္ဆမပရိစ္ဆာကိဒါနပရိစ္ဆာကပူရပရိစ္ဆာကဗရိယပရိစ္ဆာကဇီဝိတပရိအင်္ဂပရိစ္ဆာကဇီဝိတပရိစ္ဆာကဆိုဆွန်ရင်းကြီး၅ပါးလို့လည်းကောင်းပစ္စည်းဥစ္စာတွေဆွန်နေတာသမီးတွေဆွန်နေဇာတိကနာစိန်လူကိုလည်းဆွန်ခဲ့ပါလေစနီးမယသမီးသားတွေဆွန်နေကိုအင်ကိုအင်္ဂကိုလည်းဆွန်နေအသက်ကိုလည်းဆွန်နေရှင်သူကလေရှင်သူဒီကိုထင်းနှံကိုလူတော့ပေးပါလက်ချေတာပေးပါအသက်လည်းဆွန်နေဟုတ်ပြီပုံမွေးမှလည်းဆွန်နေဆွန်နေ
ဟောစัจ జాయ ရနာဆွန်ခွာဒီဘီဒီနေ့ပဲစัจ జాయ ဝရမင်းလေစัจ జాయ ရနာဤဖြစ်မဲ့ဆွန်ခွာဒီဘီစัจ జాయ ဝရစည်းစိမ်ဆောင်မမက်ပြီးဟောသွားတယ်ဆွန်တယ်ဗျစာကဆွန်မုံပရင်ပြင်းစားမှာပြိစာကြီးရတာပြီးတော့မှပြည့်စုံမဲ့ဝင်ကဘဝကန်တိဟောနောက်ဆုံးဘဝကျတော့ပရိသန်နေယူဇာတိမွေဒုက္ခတောထွယ်ဒုက္ခစရိယချင်းသစ္စာလေးပါးသည်အဲ့ဒါကုံလုံးတွေကိုအရှင်နနနှလုံးထဲကိုအဲ့ဒါကုံထည့်တယ်ကုံလုံးတွေထည့်ပြီးတော့မှအယတမအနန္တထေရဝိယကာရုညစိတ်နဲ့ဥပတ္တခေါ်တနာတဲ့ကရုဏာတိတွေကအဲ့ဒါမှဝေသာတိပိတ်တိယွတ်တိညစ်သောတိရမရတိညစ်သောရပါလုံးယွတ်လိုက်ဝေသာတိမှာဘုရုမြတ်စွာဘုရားလည်း9တာတိတရားဟောဟောတော့မှတရားမင်းအရှင်မယားဘုရားရှင်ရဲ့တရားရဲ့သံဃာတော်ဒီလိုလေးစုံစုံလေးလေးလက်တွေအကုန်လုံးအဲ့ဒီအစုံမင်္ဂလာပေါ့စုံစုံလေးလေးပဲယရဏာတိပေါင်းယရဏာပေါင်းခါသွားပြီဝေသာတိမှာဘုရားယရဏာရဲ့တရားယရဏာဆိုတဲ့ယရဏတုတ်တန်ကြီးရဲ့သံဃာတော်ယရနာဆိုယရနာရီစူပေါင်းခညောင်းသွားပြီးတဲ့အချိန်မှာတရားမင်းကမခံစားနိုင်တော့ဘူးဝန်တာလုံးကြီးလို့အော်အခုဒီမှာဒီပွဲမှာလေဘုံမစိုးနဲ့လေအာကာသိုးနဲ့လေနတ်မြမာတွေဒီစတုမာတွေကနေအကနေတဲ့အထိအောင်နတ်မြမာတွေစုံပြီးတော့ဖယားရှင်တရားတန်ခါကိုကြောပါတယ်ဖယားလို့ဆိုတဲ့ကာရာနောက်ဆုံးကာရာဗျာဘုံမဏိဝဘိမှန်ဘုံဆောင်ဂုံယုံချက်တဲ့ဘုံမိုးဆွေလေးမြေနဲ့ဒီနေကုံသောယန္တိဘုဒ္ဓံဤဝါအကျင့်ဘုံမစိုးယုတ်ကစိုးတကူကြီးမြတ်စတုမာရတာဝရဏဆသောနတ်တို့သည်၎င်းအတ္တလိခေတကူကုံယောင်ဘုံဆောင်ကုံဝဲပန်းစင်ဆွဲတကဲ့သို့လွန်ကဲဣတိပံကောင်းငင်ရ၌ထိတန်ဒီအင်္ဂဏောဘုအုပ်စိုးတည်နေကြကုန်သောယန္တိဘုဒ္ဓံဤဝါအကျင့်ယာမအစအကဏိတံအစုံပေါင်းယုံများစွာနတ်မြမတို့သည်၎င်းဤရာဤပရိတော်မြန်ယုပတ္တရဆရာယတ်သောတမဂရဏီအညီအညာစီဝိလယကုန်ဤဒီမယံထိုသောညီညာရောက်လာသမျှခါရဝညောပြောင်းအချင်းတို့တို့နတ်အပေါင်းတို့သည်တထဂရံရှိရှိသခင်နောင်တော်ရှင်တို့ကဲ့သို့အစဉ်သဖြင့်လာခြင်းကောင်းတော်မူသောဒီဝမနုဿံပုဇိတံပြမနတ်တို့သုံးဝန်းတို့တို့ကြည်ယူကောရောရှိပူသောအပ်သောဗုဒ္ဓံသစ္စာ၄ပါးမြတ်တရားကိုပိုင်းကြဒုစင်ကိုရတိုင်းမြင်ပြီးအကျင်နဲ့လူသုံးမုံတို့အလည်းနယုပရေမူသည်ပေးအပ်သိစေတော်မူရသောနှယထုတ်ပြပုတ်ဝဆနကြောင့်ဗုဒ္ဓနာမံရွှေဝဲတော်ခမ်းသောသံမူထွတ်ထားစိနေရမြတ်စွာဘုရားကိုမြတ်စွာဘုရားကိုရတိုင်းကသိပြီးတော့သူများကိုသိစေတယ်လေတော်ရှိတာနော်ယောဘဂဝါရှင်မြတ်စွာဘုရားရှင်ကိုရမြတ်ကြီးသည်ဘုရောကိုရတိုင်းကသစ္စာလေးတာဓမ္မမံကိုသိပြီဖြစ်ပါ၍ဘောရယဝိနည်းများစွာသတ္တဝါတို့သိစေခြင်းကြောင့်ဓမ္မတရားကိုတည်တည်သူဟောပြတော်မူပါပေ၏။ယောဂဝါခြင်းမြတ်စွာဘုရားရှင်ကိုရမြတ်ကြီးသည်တန်တော်ကိုရောတိုင်းကကိရသခတိညေတော်မူပြီသည်ဟုတ်တော်ဖြစ်ပါလေ။ဓမ္မတရားဝိနည်းများစွာသတ္တဝါတို့ညီပါခြင်းကြောင့်ဓမ္မတရားတို့ကိုတည်တည်သူဟောတော်မူပါပေ၏။ယောဂဝါခြင်းမြတ်စွာဘုရားရှင်ကိုရမြတ်ကြီးသည်တန်တော်ကိုရတိုင်းကယဉ်ကျေးတော်မူပြီဖြစ်ပါလေဓမ္မတရားဝိနည်းများစွာသတ္တဝါတွေယဉ်ကျေးပါစေကြောင့်ဓမ္မတရားကိုဒေသီဟောတော်မူရပါပေယောဂဝါခြင်းမြတ်စွာဘုရားရှင်ကိုရမြတ်ကြီးသည်တိန်တော်ကိုရတိုင်းကတန်ត្រာခရီးကဲကိုလွန်မြောက်ပြီဖြစ်ပါလေတရဏယဝိနည်းများစွာတတဝါတွေကူးမြောက်ပါစေကြောင့်ဓမ္မတရားကိုဒေသီတိဟောတော်မူရပါပဲယောဂဝါခြင်းမြတ်စွာဘုရားရှင်ကိုရမြတ်ကြီးသည်ပရိနိဗ္ဗာန်တော်ကိုရတိုင်းကပရိနိဗ္ဗာန်ယူသိငြိမ်းတော်မူပြီဖြစ်ပါလေပရိနိဗ္ဗာန်တရားဝိနည်းများစွာတတဝါတို့ပရိနိဗ္ဗာန်ယူသိငြိမ်းပါခြင်းကြောင့်ဒေသီတိဓမ္မတရားကိုဒေသီတိဟောတော်မူပါပဲဓမ္မကဝန္တံဘုန်းတော်၆ပါးသခင်တကူကုန်နှင့်ပြည့်စုံတော်မူသောထိုဘုရားရှင်ကိုမယံထိုင်းနိုင်ငံရင်းနှောင်းမြို့စပန်ပလာစီတလက်ချိုရီဇီဝင်တွင်၌တရားတော်နိုင်ညကုန်သောတရားတော်ဘောင်းသူတော်ကောင်းတို့နှင့်တရားဟောဆရာငါတို့သည်ဝန္ဒီဝန္ဒမအုတ်ကောင်းညိုကျိုးလက်ဆောင်မှု၍ရှီခိုးကြောပါကုန်၏မြတ်စွာဘုရားမြတ်စွာဘုရားဘုရားနာမပွဲရွှေ
ဇိနေယမြတ်စွာဘုရားကိုနမတမိယုတိမြင့်တို့လက်ဆောင်ကိုယူရှီကိုပူဇော်ကြပါကိုဤတိနာထောသောရှီကိုပူဇော်ကြသောပဏမစေရဏာဤအာနုဘောဂုံတေဇော်ကြောင့်ပါဏိနယခုတရားယခုမြတ်မောတရားလည်းခါကြကုန်သောတက္ကရာဘောင်သူတော်ကောင်းတို့နဲ့တကားတတဝအပေါင်းတို့အားတဝတိဘေးရန်ဝေးမြုံဝေးမတန်းကျမ်းမှာချမ်းသာခြင်းသည် ဟောတုကောင်းစွာမသွေဖြစ်ပါစေတည်းဟာလူသာလူသာဓမ္မမိမိဟူသောဖြူစဉ်ကုသိုလ်တရားကိုလျင်ယောတိတပင်ကျင့်သောသူဟာပယ်လေးပါးတို့မလားရအောင်ဆောင်ယူပြီးလည်းဝတ်မှာထွက်စေတတ်သောမယ်လေးတဲ့ပိုလေးတဲ့နိဗ္ဗာန်ပရိယဆယ်ပါးသောတရားတော်မြတ်ကိုတရားဆိုတာဘာလဲဆောင်းနိုင်ဓမ္မဆိုဒါလေးတိတိဓမ္မဆောင်းတယ်ဘယ်လိုဆောင်းလဲ ယထာနုတိတံဟောရမှုတော့အတိုင်းပြိပဇာမနဲ့ကျင့်သုံးနိုင်သောပုဂ္ဂိုလ်တို့ကိုအပါယဒုက္ခေစအဘယ်ဆင်းရဲနိုင်၎င်းတန်တရာတို့ဝိဇာတန်တရာဆင်းရဲတို့ကို၎င်းအပဒမန်နဲ့မကြတဲ့တို့ကိုကတ္တဝါပြုပြီးဒါရီတိဆောင်းတတ်ပါပဲဤတရားနာလိုက်တာနဲ့လေတရားနာပြီးအဲ့ဒီတရားလေးကိုနှလုံးသားထဲမှာဆောင်းလိုက်တာနဲ့အဘယ်ဆင်းရဲမှလည်းကင်းအောင်ဆောင်းမယ်တန်တရာဝိဆင်းရဲမှလည်းကင်းအောင်ဆောင်းမယ်
Yode the pin chino do a pale baru, a pale baru. Malaya on song you be a woman to sit at all. Melly and Polly and even Bria Sevado di Alam Yako Namadama Divido Divido Maruga. You the Menola so move you. Shiko Puzojava Guipaya. Tina to the Tiara with Shiko Puzojava, Panama Sidna Imanubo. Gonti Zoja, Panina, Tina, you know, you Sapam Palazid. တလဲချိုးရည်စေတွင်တရားနာရတော့တရားနာပိတဲ့ဘုံသူတော်ကောင်းတို့နဲ့တကွာဝိနည်းများစွာတတ်တော်ရတော့တို့ဝတိပေးယံဝေမြွေမတန်ကျမ်းမာချမ်းသာခြင်းသည်ဟောတုကောင်းစွာမသွေးဖြစ်ပါစေတည်းအာတုဟာတုဟာတုပါရှင်ရဟောတန်ကတန်ကလာပါဦးမယ်ဒီကမလို့သာဘုရားရှင်နဲ့လူမြတ်သတ္တဝါတို့ပူဇော်တော့တန်ခံကံဤကံလည်းနီးလို့အတူဆောင်းလို့မို့တော့ อยู่ทีละตุเมียတော့ကလေနာပုရုဇင်တန်ဃာတော်ရှင်နေတကွာတခင်ပရမမြတ်လာစွာတောင်းအရိယသန္တာတော်မြတ်အပေါင်းကိုတန်ဃာဆိုတာပါလေတန်ဃာဆိုတာဒိဋ္ဌိသီလသံမြင်ညသင်္ကာသီလအပေါင်းကိုခေါ်တာတန်ဃာဆိုတာဘလို့ပေါင်းတာလဲအယူလဲတူတယ်ထိုင်းနိုင်ငံဆယ်တော်ဘုရားတွေကသင်္ကန်းဝါပါတယ်တမင်စုကညူပါတယ်မြန်မာနိုင်ငံမှာရွှေကြီးရဲ့တူတယ်မရဲ့တွားရဲ့ခိုင်းနေရှိရပါတယ် ဘလို့ခိုင်းနေပဲပြောင်းပြောင်းအယူသီလတွေတူပါတယ်နေရာနဲ့ဆက်ခွနဲ့သွဲပူကျင့်တဲ့ဘုန်းကြီးမရှိပါဘူးမရှိဘူးဟုတ်မလားပါရာဇီရတဲ့ပါရာဇီရတဲ့ကလေးပါးကိုငါးပါးကျင့်တဲ့ဘုန်းကြီးမရှိဘူးအတူတူပဲနေရာတော့တန်ခါးမှန်းနေကောက်တဲ့ဆယ်တော်ဘုရားကြီးနဲ့တမေတီတူတူပဲဆရာတော်ဘာမှမဟုတ်တာဒါပဲရှိဟုတ်ကဲ့ဆရာကြီးတူတူပဲအယူသီလတူတူပဲသီလအပြင်နဲ့တူတယ်အယူအပြင်နဲ့တူတယ်အယူသ
သီလတူရဲအနဲ့ပေါင်းတာလို့တန်ခါလို့ဆိုပါတယ်တန်ခါကံကြီးငယ်ကိုနှီးနွယ်အတူဆောင်းတော်မူသောယူသီလတူများသောကလျာဏဘုရုဇင်တန်ခါတော်ရှင်နဲ့တကားသခင်ပရမမြတ်လာစွာတော်အရိယတန်ခါတော်မြတ်အပေါင်းကိုမယံတရားတရားနာငါးခန္ဓာကိုသူငါပြုတ်ဖို့တပိတော်တပိတော်မတို့ကနမတမယုတိမြင်လို့လက်စုံမှုရှေခိုးပူဇော်ကြပါဘုရားဘုရားတေနထောသောရှေခိုးပူဇော်ကြတော့တန်ခါတော်ရှင်မြတ်ကိုရှေခိုးပူဇော်လိုက်တဲ့ပဏာမစေတနာမန္တုကိုဂုဏ်တေသောကြောင့်ပါဏိနံထိုင်နေငယ်ရင်တော်မျိုးစပန်ပလဇေတိတလက်ချူရီဇီဝင်တွင်တရားနာရသောတရားနာပိတပောင်သူတော်ကောင်းတို့နဲ့တကားဝိနည်းများစွာတတ်တော်တို့အားသူဝတိဘိယံဝိမြွေမတန်ကျမ်းမာချမ်းသာခြင်းသည်ဟောတုယနေ့မှစနိဗ္ဗာန်ရသည့်ဘဝတန်အောင်ချမ်းချမ်းမာမာချမ်းချမ်းသာသာဖြစ်နိုင်ပါစေတို့တည်းသာဓုသာဓုသာဒီရဏတို့ဒီကုတ်ဒီမှာချုပ်ပါတယ်ဗျာအခမ်းမူလန်းယန္တိနဲ့အာတိတဝရွတ်မချွတ်ပါရွတ်ဖက်ကြလေကတ်သုံးတွေကိုဝေးသာလီတွင်နိရန်တရားနိုင်အလင်းစောစွာကင်းစေပါလေ။ဒီဟာရွတ်ကြပါ။ဘေးရန်တွေကြုံမှုရှင်လေ။ကင်းလိုက်ပြီရဏတော်တက်တကူကြီးတယ်ရဏတော်က။အ
အခမ်းမူလာယန္တိရနဲ့အာတိသဝရွတ်မချွတ်ပဲရွတ်ဖတ်ကြလေကတ်သုံးတွေကိုဝေသာလီတွင်ဤတိုင်းတင်တိုင်းအလင်းစောစောကင်းစေပါလေကမဝါသောတပ်ပါသောနယောပရိသနေမကြအောင်ဖွေဆဆန်းဝါမဆန်းပြလင်းဖယားရှင်မင်းစီရင်ဓမ္မဆက်ရွှေလို့ထွက်တဲ့ဖယားရှင်နှုတ်ကထွက်တဲ့ကဘာတသိစကြဝဠာကဘာတသိကိုဖြတ်မြန်ပို့တဲ့အာဏာဆက်ပြသူတို့များပါလိမ့်မတူဘူးကမေတ္တာတော့မင်္ဂလာတော့လည်းမတူဘူးမင်္ဂလာတော့ကစัจ java တခါတတော်ရတသိဂရေတသိစัจ java လားတိုက်တတော်မှုကဂရေတသိအာနစက်ကင်းထွက်တယ်ဒါကြောင့်တရားမလို့ပွေးဆဆန်းဝမ်းမဆန်းပြလင်းဖယားရှင်ပင်စီရင်တမဆက်ရွှေလို့ထွက်တဲ့ထမြန်ပုံကြီးခုံအပ်ဒီကိုယုံကြည်သူတို့ခုံရင်ညွတ်လိုက်ထို့ကြောင့်အန္တရာယ်စီးကြီးလူများရှင်လူတို့အတူမရကုံပေါင်းပြတာယရဏတုတ်ပေါ်ပရိတော်ကိုဘူဇောမြင်လို့ယုံကြည်ကို၍ရိုးရိုးယွနာရစေကုန်တည်းနာရစေကုန်တည်းသာဒုသာဒုအရှင်ကဲနော်အဲ့တော့မနေ့ကတော့ကသမီးစီတို့ကဆွဲလိုက်တဲ့ခါမှာအဲပါဠိလေးမနေ့ကယူလိုက်ပါတယ်အဲ့ဒီပါဠိမှာယုဒုဝုဒုဝါဒအဲ့ဒီမှာပါဠိတစ်ခုကဘာပါလဲဆိုတော့မြေကံပမာနော်ဆရာပြောလိုက်ပုရဏံအာသဝဆုလျံမယူမှန်းနေတဲ့ဖြင့်သူကံဝဝခရီးလန်သွားတဲ့ကဲ့သို့အဲ့လိုပါတယ်အဲ့ကံတဲ့ဘုခရီးလန်သွားဖို့ဘုပရိစ္ဆာသမောနဲ့တင်စားအောင်နော်ကံသွားရင်တဲ့မျက်စိကလေးနဲ့အန္တဝိယကံလိုက်တဲ့ပုဂ္ဂိုလ်ဒီဟောဝိဓမထာနေမြေကြီးရအရက်လိုက်ပဲလေတတ္ထေဝပက္ခလိဒီမျက်စိကမ်းလို့ချော်လိုက်တယ်ဟုတ်ပြီသာမီးတို့ကမ်းတဲ့သူကလေအဲ့တော့မြတ်စွာဘုရားရှင်ကိုရမြတ်ကြီးကိုဖူးထွက်ခြင်းလေတဲ့အန္တဝိယဆက်ကုံပရိယောဝိယသောတံမူဘောဝိယကလယနာဝကရဏမြတ်စွာဘုရားကိုရှောက်တာရှောက်တာအရှင်မယားမျက်စိကန်းနေတဲ့ပုဂ္ဂိုလ်တရားနာရမယ်မြတ်စွာဘုရားကိုဖူးရမယ်ဆိုရင်မျက်စိမြင်ရတယ်လို့နားကန်းနေတဲ့ပုဂ္ဂိုလ်ပြန်ကြားလိုက်ရတယ်လို့အာနေတဲ့ပုဂ္ဂိုလ်စကားအောင်ပြောနေတယ်လို့ခြေလေးလက်လေးဆွနေတဲ့ပုဂ္ဂိုလ်ပြန်ပြီးသွားနေယူနေတယ်လို့ဒလိတော်ဆင်းရတဲ့ပုဂ္ဂိုလ်တဏှာဝါပစ္စည်းဥစ္စာတွေရတယ်လို့ခရီးခဲသွားတဲ့မှာအိုအေးစိလေးကိုတွေ့လေတွေ့လေရတယ်လို့အနားနှိမ့်ဆက်နေတဲ့ပုဂ္ဂိုလ်ကျမ်းမာတဲ့စီကောင်းွားကောင်းတွေ့ရတယ်လို့သမုတ်တရားထဲမှာသင်္ဘောပြည့်နေလို့ကဲတရားဖောင်ကြီးကိုတွေ့ရတယ်လို့တဲ့မျက်စိအမြင်ပွင့်ရပွင့်ပါလေခရားအာတပရိသောသကုမဝိယတပရိသောဒီကန်းနေတဲ့ပုဂ္ဂိုလ်ကလေသူတော်ကောင်းမဟုတ်တဲ့ပုဂ္ဂိုလ်ဒီသူတော်ကောင်းကိုလည်းသူတော်ကောင်းလို့မထင်သူတော်မကောင်းတဲ့ပုဂ္ဂိုလ်လည်းသူတော်မကောင်းမှန်းတော့မသိနမူနာပြောမစကန်းတဲ့ပုဂ္ဂိုလ်ကမြင်တဲ့သူကလည်းသူကမမြင်ဘူးကမ်းတဲ့သူကလည်းမမြင်ဘူးမျက်စိမြင်တဲ့ပုဂ္ဂိုလ်ကကမ်းတဲ့သူကိုလည်းမြင်တယ်မြင်တဲ့သူကိုလည်းမြင်တယ်တရားမလို့အဝိဇ္ဇာပပိတ်နဲ့အဝိဇ္ဇာပိတ်တဲ့နဲ့အဝိဇ္ဇာနိဗ္ဗာန်ရတနာသာအာဟုအဝိဇ္ဇာကနိဗ္ဗာန်ကိုမြင်တဲ့အရာကိုပိတ်ဆိုတယ်တဏှာကြတော့သရဏတရားကိုဟောတာပြီအဝိဇ္ဇာနဲ့တဏှာပရိစ္ဆေသဘောပါအဝိဇ္ဇာကမြင်တဲ့နိဗ္ဗာန်ကိုမြင်မဲ့ဥစ္စာကိုဗျောင်းမြင်မြင်အောင်လုပ်တဲ့တဏှာကြတော့ကြင့်မဲ့သရဏတရားတွေကိုတမာပြိပတ်တိကိုတဏှာကအန္တရာယ်ပြုတယ်ဟောအဝိဇ္ဇာနဲ့တဏှာလက်ပတ်ခဲ့အဝိဇ္ဇာနဲ့တဏှာအဝိဇ္ဇာကပိတ်ဆို့တယ်တဏှာကြတော့မကြင့်ရင်ဘူးကိုလိုလိုချင်မှုတွေများတော့မက်မောနေတယ်တဏှာကဗတ္တနှောင့်ပွဲ့တယ်အဝိဇ္ဇာကကောင်းလို့ဟောနောက်ခုမှလည်းမမြင်တာနဲ့မက်မက်နေတာနဲ့မမြင်တာကအဝိဇ္ဇာမက်နေတာကတဏှာစာအယုံနဲ့ရုပ်ရှင်နဲ့မက်နေတယ်တရားနာမနာနိုင်ဘူးစီဝါယမတရားနာမနာနိုင်ဘူးအဲ့တော့မက်နေတာဖြစ်ခြင်းမက်နေတာခြိခံတာကတတ္တကံတာကအဝိဇ္ဇာဟောဒါမှခဲ့အဲ့တော့ပရိစ္ဆေသမုပ္ပါဝိမင်းကသမောထခရကောင်းလိုက်တာဆရာတော်ကခုမှတွေ့တယ်အနတ္တမန္တရာဝတိယံရောရာကောသတိနရအဝိဇ္ဇာကယုံနာဓမ္မသင်္ခါရတွေရဲ့ယုံနာဓမ္မသင်္ခါရတို့လက္ခဏာကိုမမြင်ရအောင်ဖုံးလိုက်တာအဝိဇ္ဇာအကန့်နဲ့တူတယ်လေအန္တဝိယအကန့်နဲ့တူတော့မမြင်ဝိုးဝါသူကမ်းများလို့ပြောတာအဲ့ဒီကမ်းတဲ့ပုဂ္ဂိုလ်ကဟိုးချော်ချော်တဲ့သင်္ခါရ
အဲဒီကုသိုလ်ကောင်းမှုတွေအကုသိုလ်ကံတွေလုပ်နေတာကံသင်္ခါစေတနာကံလုပ်နေတာချောနေတာနိဗ္ဗာန်မရောက်သေးဘူးအဲချောပြီးတော့လဲကြသွားတယ်သင်္ခါရဖြစ်စရာဝိညာဉ်နဲ့ပရိသတ်နဲ့ဝိညာဉ်ရဝိညာဉ်ရတဲ့ဘဝတစ်ခုလည်းလဲကြသွားတိတ်ကောင်းလာအတွေးကောင်းပတ္တနဝိညာဉ်ဝိညာဉ်နဲ့လဲသွားပြီးတော့ကျတော့ဟောဗျာအနာလေးတွေလည်းရသွားတယ်ရောင်သွားတယ်အဲအနာရတဲ့နာယုတ်ဂျုံနာကအနာရတာကောင်းလိုက်တဲ့ဥပမာအနာလေးရတဲ့ခါကျတော့အဲ့ဒီနေရာလေးမှာအဲဖုခေါ်တဲ့နေရာလေးမှာအနာလေးပေါက်လဲတော့အနာလေးပေါက်အနာလေးပေါက်တယ်တားလေရနာအနာပေါက်လာတယ်မျက်စိပေါက်လာတယ်နားပေါက်တယ်မျက်စိနဲ့မြင်မယ်နားနဲ့ကြားမယ်ပါးစပ်နဲ့ရတွေ့တယ်လက်နဲ့ထိုးမယ်ဟောအဲ့ဒီအာရအဲ့ဒါ6ပါးစကုသောတာကာဏဇေဝကာယမနမျက်စိနားနှာခေါင်းရှာကိုအဲ့ဒါတွေအနာတွေပေါက်လာတာအဲ့ဒီအနာတွေပေါက်လာတာအနာတွေပေါက်လာအနာပေါက်လာပြီးတော့ကိုယ်အဲ့ဒီအနာတွေနဲ့ကိုယ်အဲ့လာဟောကိုယ်ပြီးထွက်လာအဲ့ဒါဖတ်တာဗျာပူလေးပူလေးတွေကိုယ်ကလုံးမလေးညာကဲ့တဲ့ခဲ့တာခံစားတဲ့ဝေဒနာဗျဆင်းရဲလာပြီအေးဝေဒနာလေးဆင်းရဲလာတော့ဟောတွေ့ပြီလေခံစားရတယ်တွေ့တော့ဆင်းရဲအဲ့ဒီခံစားမှုတွေတော့ဆင်းရဲတာနဲ့တူတယ်တဲ့အနာပေါက်တယ်သူဆေးဝါးရှာပြီဆေးဝါးရှာတော့ရှာပြီတဏှာဝေဒနာပြစ်စားတဏှာခံစားတော့ရှာပြီလေတဏှာကုစားခြင်းလေအဲ့ဒါမှဇောရီဆရာဝင်သွားတယ်တဲ့ဒီမှာဥပြိုးသွားပြီးဆရာတင်လိုက်တော့ဘယ်ဆေးတွေပြီးလဲညာအိတ်မပြောတော့ဖြစ်တော့မသိတော့တဲ့ဆေးတွေစားမိတယ်ဥပါဒဏ်ဟုတ်ဗျာပြောမှာခန္ဓာကိုယ်ကြီးမှာမလျောက်ပတ်တဲ့ဆေးတွေလိမ့်နေဘဝနှိမ့်တဲ့နှိမ့်စရာဆေးတွေလိမ့်နေတယ်နော်ဟဲ့ပြီးတော့မှာအမလေးပြအမလေးပြအော်နေရတဲ့ဇာတိဇရာဗျာတိပရဏာသွားပြီအဲ့တော့အဲ့ဒီကနေအကန်းကစလိုက်တာသူတို့သွားပါတယ်နော်အကန်းကစလိုက်အဲ့ဒါခုနမမြင်ဝိုးဝါသူကန်းများလို့ဆိုတာလေးပြောလိုက်ပါတယ်ကောင်းပြီဒီကနေ့ဟောမယ့်တရားကဓမ္မနည်းအားလေးဆက်ပြီးပြီးပါပြီမနည်းကနိုင်ဝက်ကြံတဲ့အရာလေးဒါဆိုရင်အဝိဇ္ဇာအကန်းလေးတရားနာလိုက်တာပြီးအောင်ကမ်းနာနေနေနဲနဲလာပြီတုဒဝအတုဒဝတရားမနိုင်ရင်ကမ်းတယ်တုဒဝတရားနာမျိုးလုံးလေးပွင့်သွားတယ်စွန့်နိုင်လေးလေးချမ်းသာလေးလေးလို့ဆိုတော့တရားဒီတော့ဟုတ်ရှိပါလေမနပတ္တယိလေပရိမနပံယောဥစုဘုဒေသုတရတိသန္တသာဒါနနဲ့စပါဗျာလူတိုင်းလူတိုင်းကမနပတ္တယိကောင်းမြတ်တာလိုချင်တယ်နှစ်သက်တာလိုချင်တယ်နှစ်သက်တာလိုချင်နှစ်သက်တာလေးစွန့်လေဒါလေးမိဖြူကချောချောလာလေးဖြစ်ရင်ဆဲတော့သင်္ကန်းလေးလှူလေအာပိမိပါပါခန္ဓာကိုယ်လာခြင်းဆွမ်းကောင်းကောင်းလေးကျွေးလေဆဲတော့အာဟာရဖြစ်သွားရင်ကြီးလေပိမိပါလှလာပါဖြစ်မယ်လေရေနွေးတွေရစိတ်တောက်နေတယ်လေဟုတ်ဗျာကားလိုချင်တဲ့တန်ဃာလေးဖနက်လူလေရင်းလူလေဖနက်ကရင်းလေအိမ်ဘိုးကောင်းချင်တဲ့ထီးလူလေအတော့သူရှိပြီးသားပဲအနာတရခဏကွာမကောင်းဘူးအဲအပွေးနဲ့တာလူရေရေမွေးရေမွေးတို့ခုနအဲ့ရခင်းလေးတွေတန်တန်ချင်းရှော်ပြုတ်ပေးဟောဗျာနူနေတဲ့ကောင်မလေးကုရီစီတာပျောက်သွားတယ်လေဒါကြောင့်မလို့အေးတခုခုမစွန့်မင်းနဲ့တော့ချမ်းသာမရပါဘူးတဲ့နော်ချမ်းသာမရမစွန့်မင်းနဲ့မရဓမ္မကဲဒါကြောင့်မလို့မနာပတ္တကြီးလည်းပရိမနာပံနိတ္တတာကိုလူရင်နိတ္တတာရမယ်လူတဲ့နေမှာဥစုဘူတေသူဖြောက်နေစိတ်တက်ရှိရပါမယ်စတ္တင်းစံဘုတင်းစံအလုတ်ဤတဲ့စွန့်လို့ရမယ်စတ္တစွန့်လို့ရမယ်เอ้ยไอ้สุ่นหลุดออกมาเว้ยย่ะมั้ยขึ้นไหลတော့โดญัสสาบัญญาณเราเนี่ยสุ่นแก่ดาดิบริตตวาทกะระสักกะวุฒิริสันคีละเปญในวิยะอนัพพะกอสัตติดวมันลีนะตักกะรินะนะกะรังไนกมีอ้อขึ้นดิโดบัญญาณเราเนี่ยลาบิบะบริตตโดบัญญาณเราเนี่ยติดแต่ละเมนดาดิหัตถะกะรังเล็ดတော်โซยောက်ละโดสักกะวุฒิริสันสัจจะวะริมียีสีสิงโกခေလာပိဏဝိညာတရွေးပေါက်ကဲ့သို့အနဘက်ကောမရှုမငယ်ပဲနဲ့ဆက်တဲ့တော်စွန့်၍မဟာဒိနာသက္ကာရိဏနဂရနိဂမိကပလိရွှေနန်းကနေခွာလို့အနောမတောင်ကကိုလှက်ခဲ့ပါသည်စွန့်ခွာလေးကြီးစကြဝဠာစည်းစိမ်တော့မမက်ပြီတွေ့လားစွန့်ခွာအရှင်သာခဏနေအောင်လို့မန္တကလာတာတယ်ပေါင်းစမ်းနဲ့တော်တော်ဒီကနေ့စကြယန္တနာစိုက်နေပါပြီလေအရှင်မရတဲ့နုံနုံနုံတို့တေဓမ္မ